အခုနောက်ပိုင်းဖုန်းတွေအမျိုးစားကောင်းကောင်းလေးတွေထွက်ရှိလို့လာပါပြီအဲ့တော့ရုပ်ထွက်တွေလည်းအလွန်ကောင်းလာပါပြီအဲ့လိုကိုယ်စီကဖုန်းကောင်းကောင်းလေးတွေနဲ့ဓာတ်ပုံကောင်းကောင်းလေးတွေရိုက်တယ်ဗီဒီယိုကောင်းကောင်းလေးတွေရိုက်ပါတယ်သို့တော့ကျွန်တော်တို့ Facebook မှာတင်တဲ့အခါမှာတော့ပုံတွေကဝါးဝါးသွားပါတယ်အဲ့တော့အဲ့လိုပုံတွေဘာကြောင့်ဝါးနေရပါလဲ resolution အပြည့်ဘာလို့မပေါ်ရတာလဲဒါတွေကိုကျွန်တော်စက်တင်ဘာချိန်လို့ရပါတယ်ဟုတ်ကဲ့ပါကြည့်ကြအောင်ပါအခုဆိုရင် Facebook မှာကျွန်တော်တို့စက်တင်ကိုချိန်ပြီးတော့ရင်ကိုရိုက်ထားတဲ့ 4K နဲ့ 4K quality ရှိတဲ့ဓာတ်ပုံတွေဗီဒီယိုတွေကိုကျွန်တော်တို့ကြည်ကြည်လင်လင်နဲ့ Facebook မှာတင်လို့ရနိုင်ပါပြီအဲ့ဒါကြောင့်မလို့ကျွန်တော်တို့ဒါကိုဘယ်လိုလုပ်ကြမလဲဆိုတာကိုကျွန်တော်ရဲ့ဒီဗီဒီယိုလေးမှာကြည့်ရှုနိုင်ပါတယ်အဲ့တော့လေ့လာကြည့်ကြအောင်ပါကျွန်တော်ရဲ့ကန့်ငော် channel ကနေကြိုဆိုပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာအဲ့တော့ပထမဆုံးကျွန်တော်တို့ Facebook ကိုဝင်လိုက်ရအောင်ပါအဲ့တော့ Facebook ဝင်ပြီးကျွန်တော်တို့ဟိုက်ညာဘက်တောက်မှာရှိတဲ့၃ line လေး၃ line မြင်းကိုကျွန်တော်တို့အသာလေးထောက်လိုက်ပါအဲမှာထောက်လိုက်လို့ရှင်ကျွန်တော်တို့အောက်မှာသွားလို့ရှင် page အောက်ကိုဆင်းလိုက်ရင်ကျွန်တော်တို့ setting and privacy ဆိုတာကိုတွေ့ပါလိမ့်မယ်အဲ့တော့ setting ရဲ့ privacy ကိုကြည့်လိုက်ရအောင်အဲ့ setting and privacy ရဲ့အောက်မှာတခါ setting ဆိုတဲ့နေရာကိုထောက်လိုက်ပါထောက်ပြီးရင်ဒီမှာ account setting security privacy ပြီးရင် your facebook information ပြီးရင် add ရယ်ပြီးရင် story ပြီးရင် notification news feed setting ပြီးရင် media and contact ဆိုတဲ့ဟာလေးတွေ့ပါလိမ့်မယ်အဲ့တော့media and contact မှာတစ်ချက်ထောက်လိုက်ပါ media contact နဲ့ပတ်သက်တဲ့ setting ပြင်ရမှာဖြစ်ပါတယ်အဲ့တော့အဲ့ဒီမှာကျွန်တော်တို့ဘာတွေရှိမလဲဆိုရင်အောက်မှာကြည့်လိုက်ပါ upload photo in HD ဆိုရကျွန်တော်အများသောအဖြစ်ဒါကျွန်တော်ကတင်ထားလို့ပါအဲ့တော့အများသောအဖြစ်ကျွန်တော်ဖုန်းတွေမှာဒီကောင်တွေကိုဆိုရင်သူကဟိုဘော offload ထားတယ်နော် offload ထားရင်သူက SD quality ပဲဆိုတော့သူက Facebook မှာကပုံပေါင်းများစွာကျွန်တော်အကောင့်ပေါင်းများစွာပုံပေါင်းများစွာကို Facebook မှာတင်နေရတဲ့အတွက်တို့ကတော့ resolution နည်းနည်းနဲ့ပုံတွေကိုများများစအောင်လို့တာမာမာဆိုရင်တော့ဒီကောင် offload ထားတာများပါတယ်အဲ့တော့ကျွန်တော်ဘယ်လိုပုံမဲ့ဘလောက်ကောင်းတဲ့အလှတဲ့ပုံဘလောက် resolution မြင့်တဲ့ပုံမဲ့တင်တယ်တစ်ဖက်မှာကျွန်တော် resolution ချပြီးတော့ SD အနေနဲ့ပဲပွားပေါ်ပါတယ်ဒါကြောင့်ပုံတွေကနည်းနည်းလေးဝါးပြီးတော့ထွက်လာပါတယ်ပုံတွေလှတဲ့လောက်မလှဘူးပေါ့လေနော်အဲ့တော့အခုအဲ့ဒီမှာကျွန်တော် upload video upload photo ပေါ့နော်အဲ photo ကိုကျွန်တော်ဓာတ်ပုံတွေကိုလည်းကျွန်တော်ကောင်းကောင်းလေးတင်နေတယ်ဆိုရင်ကျွန်တော်ကိုဖုန်းကလည်း HD quality ရိုက်တဲ့ဖုန်းတွေဖြစ်နေပြီဆိုတော့ကျွန်တော်ဒီဟာလေးကို HD ဘက်ကို on ပေးလိုက်ပါနောက်တစ်ခါ upload video in HD တော့ဒီမှာသူရေးထားပါတယ် your photo will be uploaded in high quality เนาะဒါ high quality နဲ့သူထွက်လာမယ်အဲ့ဒီတိုင်းပဲအောက်ကလည်း upload video in HD မှာလည်းပဲ your video will be uploaded in standard quality ဆိုပြီးတော့ရေးထားပါတယ်ဆိုတော့ကျွန်တော်အဲ့ဒီခလုတ်နှစ်ခုကိုတင်ပေးလိုက်ရင်ဖြင့်ကျွန်တော်တို့ရဲ့နောက်ပိုင်းတင်တဲ့ပုံတွေကိုကျွန်တော်တို့က HD quality နဲ့တင်နိုင်မှာဖြစ်ပါတယ်ဆိုတော့တစ်ဖက်မှာလည်း Facebook မှာပေါ်ရင်လည်းပဲပုံလေးတွေကလှလှပပလေးနဲ့ HD quality နဲ့ကျွန်တော်မြင်ရမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့အဲဒီ setting လေးကိုပြင်ပြီးပြီဆိုလို့ရှင်တော့ကျွန်တော်တို့ပုံကောင်းကောင်းလေးကိုကျွန်တော်မြင်ရမှာဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ